ကျွန်တော်တို့အမြဲလိုလိုဒီကြောင့်ကျောင်းထဲရဲ့ဘွယ်ဒီမှာပါဖြစ်ပါတယ်ကျွန်တော်တို့ရွေးကြကတော့လက်ရှိလက်လက်နေတဲ့ယာတို့တွေကိုချပွေဖို့နဲ့မောင်ပေါ်လာမဲ့ဟိုယာတို့နေရာတွေလက်လက်နေရာတွေအတွက်ကိုကျွန်တော်တို့ကြိုတင်ပြီးတော့ဒါတို့ရဲ့ကန်နေတဲ့မြောင်းကိုစုဆောင်ထားရတဲ့ပေါ့ပါ မအားလုံးရဲ့ဘစ်နက်ပလန်မှာတနည်းကိုမိုက်ကိုစပေါ့နော်ဘရန်ကိုဖေးရုံးစေရုံးစီပေါ့နော်တို့ချက်ဖို့ပလန်ရှိပါတယ်ဘစ်နက်ပလန်မှာရှိတယ်မိနစ်ကရဲ့ဒီနေ့နေ့ရဲ့နောက် future မှာမတို့ကဘရန်ကိုပို့ပြီးတော့ဦးတည်နေရပေါ့နော်ဦးတည်နေရတဲ့အတွက်မတို့က branding ကိုဦးစားပေးရတဲ့အနေနဲ့ဒီ job fair ကိုပါဝင်ခဲ့ခြင်းဖြစ်ပါတယ် I think it's aligned with the service that provided by Ooredoo which is the telecommunication service and digital right we are aligned with this initiatives it's very good for everybody the job seeker and also the employers so they don't need to print and it's paperless and it's very good for the environment as well ကျွန်တော်တို့အရင်တော့ဆိုရင်တော့အလုပ်ခေါ်တဲ့ຢາတွေတွေပေါ့နော်ຢາတွေတွေကိုကျွန်တော်တို့ကနေပြီးတော့ဒါတဲ့လူတိုင်းကိုတယောက်ချင်းစီအောင်ရှင်းပြအခုကြာတော့ကျွန်တော်တို့မှာကဒီကျူအားကုန်လေးကိုဖတ်လိုက်တာနဲ့ ကျွန်တော်တို့ရဲ့ကိုယ်ခဲ့ရဲ့ဝက်ဘ်ဆိုက်ကိုတိုင်းအောင်ကြရတယ်ကျွန်တော်တို့ကိုယ်ခဲ့ရဲ့ပရိုဖိုင်ကိုတို့ကြည့်လို့ရတယ်နောက်ဒီຢາတွေနဲ့ပတ်သက်တဲ့အဲလောက်ရမယ့်အလုပ်တာဝန်တွေနောက်ဒီမှာရှိရမယ့်အရေးချင်းတွေကပ်စီတွေပေါ့နော်အဲ့ဒါလို့တက်သူဒီကိုယ်တိုင်မှဖတ်ကြည့်ပြီးတော့ဒီကိုယ်တိုင်ဆင်ရဆုံးဖြတ်နိုင်တယ်ပေါ့ဒီနောက်ဆိုလို့ချင်းကျွန်တော်ကကြော်
ဒီဘက်ကနေလည်းဆက်ပြီးတော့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 ဒီဘက်ကနေလည
we receive a lot of, you know, CVs, questions, feedback from the job seekers. It's a very good event, and you know, we really like to be here. Apain to mai nau do ama mien ne. Mien ne ya ro hai ya le ama tui lai de. So sao te lu ye shi de. So le le lu le la cha ba le do do mien mien. Fresh ali bo no fresh graduate le la ra le tui. Aku job na ka ni lo ben sao wen ni bi le CV de. So aku dao sao go chi ni la. Di ni so ye do do mien mien CV de ta ta tui de. Do ya le. Hao ama ro do do le interview le thai le ya le bo na. Di ni la ra tui ya ro a lo zong tui ba le. French graduate ka le bi lo chan lo manager level ti ya la ra shi ba le.ဒီဘက်ကလည်းတခြားလေးပြင်ဆင်လာတာပဲဖြစ်တယ်။နောက်ဒီဘက်တဲ့မျိုးကနေလည်းတခြားပြရအောင်။အခုလက်ရှိကျွန်တော်တို့100ကျော်ကျွန်တော်တို့ဒီမှာတင်ထားပါတယ် application ထဲမှာ။ခုဒီ digital signature ညီမတို့ဆိုတာ scan ဖတ်မယ်ညီမတို့လိုအပ်တဲ့ဒီ vacant နေဆိုရင်ညီမတို့ဒီ QR code ကို scan ဖတ်လိုက်တာနဲ့ချက်ချင်းအဲ့ website တခါတည်း apply လုပ်လို့ရတော့ process ကပုံမြန်လာ။အဲ့တော့ HR department ဆိုရင်တို့ဒီ document တွေစာရွက်တက်ထလိုက်ကြည့်တို့သိမ်းစရာမလိုတော့ဒါကတော့တိတာတဲ့အကျိုးကျေးဇူးတွေပေါ့နော်။မန္တလေးမြို့သူမြို့သားလူငယ်တွေလောက်ကန်ရမယ်ကျွန်တော်တို့အခုပန်လာဆိုတာလည်းလူတိုင်းတည်လာတော့ပေါ့အမတို့လိုချင်တဲ့ position တွေကိုဟိုဒီတခါလဲကြင်ညာပြီးသားလဲဖြစ်တဲ့ခါကျတော့ဟိုဒါလိုက်လာပြီးတော့ရှောက်တဲ့လူတွေရှိတယ်ပေါ့နော်အဲ့ဒီအတွက်ကြောင့်လဲCV တွေအများကြီးရတယ်ပြမတစ်ချက်ကနောက်တစ်ချက်ကကျတော့အမတို့ company ကိုလူတွေပို့ပြီးတည်လာတယ်တည်လာတဲ့ကြောင့်သူတို့ရှောက်ချင်တယ်ဆိုဘယ်ကနေရှောက်ရမလဲဘယ်လိုတွေရှောက်ရမလဲအဲပြီးတော့ခါကြတော့ job net ကအခုလိုလုပ်ပေးရတဲ့အတွက်ကြောင့်သူတို့ရှောက်ချင်တယ်ဆိုရင်တော့မှ job net account မရှိသေးတယ်လို့ဆိုရင် job net account ကိုခွင့်တဲ့အချိန်ပေါ့နော် job net ဘက်ကလည်းလုပ်ပေးတဲ့ခါကြတော့ရွယ်ရွယ်ကူကူနဲ့သူတို့ရှောက်လို့လည်းရသွားတယ်ဆိုတော့အမတို့ဘက်ကတော့ကျွန်းချက်တွေအများကြီးများတယ်